Hello အားလုံးပဲမင်္ဂလာပါရှင် Burmese USA channel လေးကနေပြန်လည်နှုတ်ဆက်တာလိုက်ပါတယ်ဒီနေ့ Burmese USA ကပြောပြပေးမယ့်အကြောင်းအရာလေးကတော့ uscis.gov America ရဲ့ government official website ကနေပြီးတော့ N-400 form ဆိုတာက US citizen လျှောက်တဲ့ form မှာဘယ်လိုတင်ရလဲဆိုတာလေးကိုပြောပြပေးသွားမယ်US citizen လျှောက်တယ်ဆိုတာကလျှောက်လို့ရတဲ့သူမှာလျှောက်နိုင်ပါတယ်အဲ့အတွက်ကြောင့်မလို့ eligible ဆိုရယ်လျှောက်လို့ရတဲ့သူဖြစ်လားမဖြစ်လားပေါ့နော်ကိုကလျှောက်လို့ရတဲ့သူဟုတ်လားမဟုတ်လားဆိုတာကိုနဲ့ကိုအရင်စီစစ်ဖို့လိုပါတယ်အဲ့တော့ကျမရဲ့အရင်တုန်းကပြောပြပေးထားတဲ့ US citizen ဖြစ်နိုင်တဲ့သူ၄မျိုးဆိုတဲ့ဗီဒီယိုလေးရဲ့ link လေးကိုလည်းဒီမှာချထားပေးပါမယ်နားထောင်ကြည့်ပေးပါကျမကနေပြီးတော့ကျမအမေကိုမြန်မာပြည်ကနေပြီးတော့အမေဖြစ်ခေါ်ထားတာပေါ့နော် US citizen တယောက်ရဲ့ဆွေမျိုးအနေနဲ့မြန်မာပြည်ကနေပြီးတော့ကျမခေါ်ထားတာအခုဆိုလို့ရှိရင်သူကဒီမှာ9နှစ်ကျော်နေပြီဆိုတော့ကျမသူ့ကို US citizen လျှောက်ပေးဖို့လျှောက်ပေးတယ်ပေါ့နော်လျှောက်ပေးတော့အခု application တင်ထားတာလေးကိုကျမအကုန်လုံး screen recording လေးလုပ်ထားတယ်အဲ့ဒါလေးကိုလိုက်ပြီးတော့လေ့လာသွားလို့ရပါတယ်ကျမရဲ့ Burmese USA channel လေးမှာဆိုလို့ရှိရင် American citizen နဲ့ပတ်သက်တဲ့အကြောင်းအရာတွေအများကြီး American citizen စောင့်မဖြေမယ်ဆိုလို့ရှိရင်လည်းစာချက်ပေးထားရလည်းရှိတယ်အကယ်လို့ visit visa နဲ့လာမယ် student visa နဲ့လာမယ်ဆိုလို့ရှိရင်လည်းတန်ရုံ appointment တွေဘယ်လိုယူရလဲဘယ်လိုပြောင်းရလဲ America ရဲ့ state တွေအကြောင်း DB form ဘယ်လိုတင်ရလဲဒီကမှာကျမအမေလိုမျိုး permanent resident green card ဘယ်လိုရနိုင်လဲလေယာဉ်လက်မှတ်ဘယ်လိုဝယ်ရလဲအများကြီးပဲအကြောင်းအရာတွေပြပြပေးတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ video လေးကို like လေးလုပ်ထားပြီးတော့ channel လေးကို subscribe လေးလုပ်ထားပြီးမမေ့ပါနဲ့ရှင်uscis.gov ဆိုတဲ့ website ကိုတွားလိုက်တယ်ပြီးတော့ကျွန်မ citizenship ဆိုတဲ့ tab ကလေးကိုနှိပ်လိုက် apply for citizenship ကိုနှိပ်လိုက်ပြီးတော့စပြီးတော့ N-400 application ကိုစပြီးတော့ဒီမှာ apply for citizenship online ဆိုတာလေးကိုနှိပ်ပြီးစရှောက်လို့ရပါပြီအဲ့တော့ပထမဦးဆုံးကိုက sign in အရင်လုပ်ရမယ်ဒီအကောင့်မရှိသေးဘူးဆိုဒီအကောင့်ကိုအရင်လုပ်ရမယ်အဲ့တော့ sign in လုပ်လိုက်လို့ရှိရင် passport ကိုကနှိပ်ပြီးတာတောင်မှဒီcode ပေါ့နော် verification code ကိုထည့်ခိုင်းလိုက်မယ် account ကိုဝင်သွားပြီဆိုလို့ရှိရင် home page လေးကဒီလိုပုံလေးရှိရဲ my account ဆိုတာကိုတွားလိုက်လို့ရှိရင်ဒါအများကြီးတွေ့ရလိမ့်မယ်ပေါ့နော်တစ်ခုချင်းစီနှိပ်ကြည့်လို့ရတယ်အဲ့တော့ uscis.gov website ကနေပြီးတော့ citizenship apply for citizenship online ဆိုတာကိုနှိပ်လိုက်လို့ရှိရင်အနောက်ဆုံးပေါ်လာမှာက determine my eligibility ဆိုတာပေါ်လာလိမ့်မယ်တော့ဒီမှာဗာမေးထားလဲဆို well one or both of your parents a US citizen when you were born တဲ့သင်မွေးလာတုန်းကတဲ့တင်ရဲ့အမေတို့မဟုတ်အဖေဒါမှမဟုတ်နှစ်ယောက်လုံးကတဲ့ US citizen ဖြစ်လာတဲ့မအမေကတော့သူ့အဖေမေက US citizen မဟုတ်တဲ့ကြောင့်မလို့ no ဖြေလိုက်တယ် Who are you အသက်ဘယ်လောက်လဲ session နှစ်ကျော်လား session နှစ်အောက်လားဆိုတော့ session နှစ်ကျော်ဆိုပြီးတော့ဖြေလိုက်တယ်ပြီးတော့Are you a member of the US Armed Forces ဆိုတော့ US Army တွေစစ်သားတွေအဲ့အဖွဲ့တွေမှာပါဝင်တဲ့အဖွဲ့ဝင်လားဆိုတော့အမေကတော့မဟုတ်ဘူးပေါ့ no ဖြေလိုက်တယ် lawful permanent resident တဲ့နော် permanent resident ဖြစ်လား green card holder လို့လည်းခေါ်တယ်မှာ green card ကင်ထားတဲ့သူလားဆိုတော့ဟုတ်တယ်ပေါ့နော်ဖြေလိုက်တယ် yes လို့ When did you become a lawful permanent resident ဆိုတော့ဒါ green card ဘယ်တော့ရထားလဲလို့မေးတာပေါ့နော်You left the United States in the past 5 years ဆိုတော့လွန်ခဲ့တဲ့9နှစ်တုန်းကအမေရိကကနေပြီးတော့ထွက်ခွာဘူးလားတဲ့ Have any of your trips outside of the United States been longer than 6 months အမေရိကကနေပြီးတော့ထွက်ခွာသွားတုန်းကပေါ့နော်6လကျော်ကြာခဲ့ဘူးလားတဲ့ Have you moved in the past 3 months လွန်ခဲ့တဲ့3လတုန်းကအိမ်နေပိုင်းပြောင်းလာတဲ့မိကုန်းနေဖြေပြီးတဲ့အခါကျတော့သူကYou have been a lawful permanent resident for more than 5 years 9နှစ်ကျော်ပြီတဲ့နဲ့America မှာ PR ဖြစ်နေတာပေါ့နော် green card ရထားတာတဲ့ naturalization လို့ခေါ်တဲ့ American citizen American နိုင်ငံသားခံယူခြင်းနဲ့ရှောက်လို့ရပါပြီတဲ့ Go to the application for naturalization N-400 ကိုနှိပ်လိုက်တယ်။ရှင်းပြထားတာကြတော့ကိုကအမေရိကမှာမွေးရတဲ့သူမဟုတ်ဘူးဆိုလို့ရှိရင် naturalization ဆိုတဲ့ဒီလျှောက်လွှာတင်ပြီးတော့ American citizen ဖြစ်နိုင်ပါတယ်။ပြီးတော့ဒီ PR လို့ခေါ်တဲ့ permanent resident green card ကင်ထားတယ်ပေါ့နော်3နှစ်ကျော်5နှစ်ကျော်ကင်ထားပြီးသွားပြီ session နဲ့လည်းကြော်ထားတယ်ပြီးတော့လူကောင်းတစ်ယောက်လည်းဖြစ်တဲ့ America ရဲ့ဥပဒေတွေကိုလည်းလိုက်နာရဲဆိုလို့ရှိရင်လည်းလျှောက်လို့ရပါတယ်တဲ့ You must also take the English civics test ဆိုတော့မေခွန်းတရားကိုလည်းဖြေပြီးတော့အောင်မြင်ရမယ်ပြီးတော့အရေးနဲ့အဖက်နဲ့ကိုလည်းဖြေပြီးအောင်မြင်ရမယ် Unless you qualify for an English language exemption or a medical disability exception အဲ့ဒါကပါလဲဆိုတော့အကယ်လို့ကိုကအင်္ဂလိပ်စာကိုဘယ်လို့မှမဖြေနိုင်တဲ့အခြေအနေရှိတယ်ပေါ့နော်ဒါမှမဟုတ်ကိုမှဆရာဝန်ပေးတဲ့လက်မှတ်တစ်ခုခု English
စာတင်ယူလို့မရနိုင်တဲ့အလက်မှတ်တစ်ခုခုရှိတယ်ဆိုလို့ရှင်တော့ဖြစ်စရာမလိုပါဘူးတဲ့အဲ့ဒီဟာတွေကိုတိတိကျကျဘယ်လိုအခြေအနေမျိုးတွေလဲဘယ်လိုတွေဘာစာတွေတင်ရမလဲဆိုတော့နောက်ဗီဒီယိုမှာပြပြပေးမှာမလို့ဗီဒီယိုလေးကို like လေးနဲ့ subscribe လေးလုပ်ထားပေးပါရှင်အဲ့ဒါဆိုရင်မေကွန်းတရားရောဒီအရေးအဖက်ကောဖြစ်စရာမလိုပဲနဲ့အောင်နိုင်တဲ့နည်းတွေရှိပါတယ် application တင်လို့ရှိရင်ပတ်စံပေးရပါတယ်အဲ့ဒီ form ပို့ကကြတော့$925ဖြစ်ပါတယ်85နှစ်အောက်တမားဆိုရင်$925ပါအဲ့ဒါက$640နဲ့$85နှစ်ခုပေါင်းမှာ$640ရ form ပို့$85ကြတော့ကိုယ့်ရဲ့ background ကိုစစ်ဆေးတဲ့ဖို့ဖြစ်ပါတယ်85နှစ်ကျော်တဲ့သူဆိုလို့ရှိရင်တော့$640ပဲပေးရမယ် background check လုပ်တဲ့biometric fees ပို့ပေးကြမလို့ပါဘူးအကယ်လို့ကိုက American စစ်တပ်ထဲမှာအလုပ်လုပ်နေတဲ့သူထမ်းဆောင်နေတဲ့သူဒါမှမဟုတ်ထမ်းဆောင်ခဲ့ဘူးတဲ့သူဆိုလို့ရှိရင်တော့ဘာမှပေးကြမလို့ပါဘူးအကယ်လို့ကိုကဒီ application ကိုတင်တယ်ပတ်စံပေးလိုက်ပြီးတော့မှမတင်ချင်တော့ဘူးဒါမှမဟုတ်ကြလို့ပဲဖြစ်ဖြစ်မျိုးစိတ်ပြောင်းသွားလို့ပဲဖြစ်ဖြစ်ပတ်စံပြန်ပေးပါဆိုတော့ပြန်မအမ်းပေးပါဘူးတဲ့ဒီ N-400 application American Citizen application ကို online ကနေလည်းတင်လို့ရတယ်လို့စာရွက်နဲ့လည်းတင်လို့ရတယ်ပတ်စံပေးရတယ်တူတူပဲပေးရတဲ့ information လည်းတူတူပဲပြောင်းလဲမှုရှိပါအောင်တန်တယ်လို့လုပ်ပါအကယ်လို့ application ကိုတင်ပြီးသွားပြီဆိုလို့ရှိရင်ဘယ်နေရာရောက်နေပြီဘာတွေလိုအပ်တယ်ဆိုရယ် case status ပေါ့နော်အဲ့အခြေအနေကို online ကနေစစ်လို့ရပါတယ်တဲ့မေးတာတွေအကုန်လုံးပြည့်စုံဖြည့်ပေးပါတဲ့ကွက်လက်တွေအကုန်လုံးကိုတဲ့တေချာပြည့်စုံအောင်ဖြည့်ပေးပါတဲ့မပြည့်စုံဆိုလို့ရှိရင်ကိုတင်ထားတဲ့စာရွက်ကသူတို့ကမပြည့်စုံသေးဘူးဆိုပြီးပြန်မေးနေရတဲ့ကြောင့်မလို့သူများထပ်ပို့ကြမယ်ပေါ့နော်ပြီးတော့ကိုဖြည့်ထားတဲ့အရာတွေကတထိုင်နဲ့မပြီးဘူးဆိုလို့ရှိရင်အဲ့ information တွေကိုဒီ account ထဲမှာပဲ save လုပ်ပေးထားမယ်တင်ထားပေးထားမယ်တဲ့ဆိုတော့နောက်တစ်ခါကိုအဲ့ account ထဲကိုပြန်ဝင်လိုက်လို့ရှိရင်ကိုအရင်တော့ဖြည့်ထားတဲ့ဟာတွေကပြောင်းမသွားပါဘူးတဲ့အဲ့ဒါကလည်းရက်30ပဲသူကတင်ထားပေးမှာပါတဲ့ကိုကဒီနေ့ဖြည့်လိုက်တယ်တရွတ်နှစ်ရွတ်ပဲပြီးရပေါ့နော်အဆုံးထိမပြီးဘူးနောက်တစ်လကြော်လောက်မှပြန်လာအစားပြန်ဖြည့်ရမှာဖြစ်ပါတယ်Is someone assisting you with completing this application တယောက်ကကူဖြည့်ပေးတာလားတဲ့ပြီးတော့ is a preparer assisting you with completing this application preparer လို့ခေါ်တဲ့ဒီစာရွက်ကိုပြင်ဆင်ပြီးတော့ဖြည့်ဆွတ်ပေးရသူကသင်ပြောတဲ့အကြောင်းအရာတွေကိုပဲသင်ကိုကူပြီးတော့ဖြည့်ဆွတ်ပေးတာမဟုတ်လားတဲ့Is an interpreter assisting you with completing this application ဘာသာပြန်တယောက်ကနေကိုပြီးတော့ဖြည့်ပေးသေးလားတဲ့ preparer information နဲ့ interpreter information တွေကိုရေးပြီးသွားပြီဆိုလို့ရှိရင်ကိုယ့်ရဲ့နာမည်ကိုရေးတဲ့အခါမှာ green card မှာပြောထားတဲ့အတိုင်း given name middle name family name ဆိုတာ last name မှာအဲ့ဒါတွေကိုဖြည့်ပါကိုယ်မှာတခြားနာမည်ပြောင်းထားဖို့ရရှင်ဖြည့်ပါရှောက်ထားသူရဲ့ဖုန်းနံပါတ်နဲ့အိမ်လေးစာအပြည့်စုံဖြည့်ရမယ် application ဖြည့်ရတာတိတိကျကျစစ်ပြီးတော့ information တွေစုဆောင်းပြီးဖြည့်ရပြီးတော့ကြောင့်နည်းနည်းလေးကြာသွားတယ်ဆိုလို့ရှိရင်သူကဒီလိုစာမျိုးပေါ်တက်တဲ့ inactive ပေါ့နော်ဒီစာရွက်ကိုလာပြီးတော့မထိမတွေ့ဘာမှမရှိရကြပါပြီဆိုပြောတတ်ပါတယ်အဲ့ခါကြလို့ရှိရင် sign out လုပ်ပြီး sign in ပြန်လုပ်လိုက်ပါကိုယ့်ရဲ့မွေးနေ့နဲ့မွေးခဲ့တဲ့နိုင်ငံဖြည့်ရပါမယ် green card ရဲ့ issue date ကိုရေးရပါမယ်Green card ပေါ်မှာရေးထားတဲ့နာမည်အတိုင်းပဲအစအလယ်အဆုံးနာမည်ရေးပေးရပါမယ်။ Green card ပေါ်မှာရှိတဲ့ A နံပါတ်ကိုရှာပြီးတော့ရေးပေးရပါမယ်။ခဏန်းကိုလုံးရှိတဲ့ Social Security number ကိုရေးပေးရပါမယ်။ရှောက်ထားသူမှာ USCIS online account number ရှိတယ်ဆိုရင်ထည့်ရပါမယ်။ရှောက်ထားသူကအမျိုးသားလားအမျိုးသမီးလားဆိုတာကိုဖြေပါ။ရှောက်ထားသူက Cuban, Mexican, Puerto Rican လူမျိုးမဟုတ်ဘူးဆိုရင် non-Hispanic or Latino ဖြေပါ။ကျမတို့မြန်မာလူမျိုးရဲ့အနေနဲ့ကတော့ race နေရာမှာ Asian ကိုဖြည့်သင့်ပါတယ်။အရက်နဲ့ကိုယ်အလေးချိန်ကိုဖြည့်ပါ။မျက်လုံးအယောင်သပင်အယောင်ကိုဖြည့်ပါ။လောလောဆယ်နေထိုင်နေတဲ့လိပ်စာကိုဖြည့်ရပါမယ်။ပြီးတော့လွန်ခဲ့တဲ့9နှစ်မှာနေထိုင်ခဲ့တဲ့လိပ်စာတွေအကုန်လုံးကိုဖြည့်ရပါမယ်။လွန်ခဲ့တဲ့9နှစ်တောင်ကအလုပ်လုပ်ခဲ့မှုရဲ့နေရာ full time part time နဲ့ကျောင်းတက်ခဲ့မှုရင် full time part time အကြောင်းတွေကိုဖြည့်ရပါမယ်။ Have you ever served in the US Armed Forces စစ်တပ်ထဲမှာ US စစ်တပ်ထဲမှာအလုပ်လုပ်ဖူးလား Are you currently a member of the US Armed Forces လောလောဆယ်မှာစစ်တပ်ထဲမှာအလုပ်လုပ်နေရလား Are you a male who lived in the United States at any time between your 18th and the 26th birthdays တင်ရယောက်ျားလေးဆိုလို့ရှိရင်အသက်18နှစ်ကနေ26နှစ်ကြားထဲမှာအမေရိကမှာအခြေချနေထိုင်ခဲ့ပါသလား
Have you taken a trip outside of the United States in the last 5 years? လွန်ခဲ့တဲ့9နှစ်တုန်းကအမေရိကရဲ့အပြင်ဘက်ကိုခရီးထွက်ခဲ့ပါသလားအကယ်လို့ခရီးတိုလေးပဲဖြစ်ဖြစ်ကနေဒါကိုခဏသွားလဲတာပဲဖြစ်ဖြစ်လဲထည့်ရပါမယ်ခရီးထွက်ခဲ့ရဲဆိုလို့ရှိရင်ဘယ်နေ့ကသွားပြီးတော့ဘယ်နေ့ကပြန်လာတာလဲဆိုတော့ passport ထဲမှာပြန်ရှာပြီးထည့်ပေးပါDo you have a physical or developmental disability or mental impairment that prevents you from demonstrating your knowledge and understanding of the English language and/or civics requirement for naturalization? American citizen စာမွေးဖြေဖို့စာချက်ဖို့အတွက်ကိုတင့်အနေနဲ့ကိုခန္ဓာအစိတ်ပိုင်းအနေနဲ့ဖြစ်ဖြစ်စိတ်ပိုင်းဆိုင်ရာဖြစ်ဖြစ်ချို့ယွင်းမှုရှိပါသလားစာကျက်နိုင်ဖို့စာလိုက်နိုင်ဖို့ကိုစိတ်ချို့ယွင်းမှုရှိနေခဲ့ရဆိုရင်အဲ့ချို့ယွင်းမှုကတစ်နှစ်ကျော်ချို့ယွင်းမှုရှိနေရပါမယ်စာမကျက်နိုင်ခြင်းစာမကျက်တတ်ခြင်းတွေချို့ယွင်းမှုလို့မယူဆပါဘူး Are you requesting an accommodation because of your disability or an impairment? American citizen စာမွေးဖြေတဲ့အခါမှာတစ်မှာကိုလက်အင်္ဂါချို့ယွင်းချို့တက်မှုတစ်ခုခုရှိနေတဲ့အတွက်ကြောင့်မို့လို့လိုက်လျောပေးနိုင်ဖို့အခွင့်အရေးကိုတောင်းဆိုချင်ပါသလားအကယ်လို့လျှောက်ထားသူကဝီးချဲနဲ့သွားရမယ်ဆိုလို့ရှိရင်လက်ဝေနှိပ်ဖို့အတွက်အင်တာဗျူးဖို့အတွက်ကိုဝီးချဲနဲ့သွားနိုင်ဖို့အဆင်ပြေအောင်ဆောင်ရွက်ပေးပါမယ်အကယ်လို့သင်ကဆေးရုံတက်နေရတဲ့အိမ်မာနာတာရှည်စိတ်ကူတာမှုခံယူနေရတယ်ဆိုလို့ရှိရင်လေ immigration ကကြီးကြပ်မှုတာဝန်ရှိသူတွေကအိမ်အထိလာပြီးတော့အင်တာဗျူးပေးဖို့အတွက်ကိုဆောင်ရွက်ပေးနိုင်ပါတယ်အကယ်လို့သင်ကမျက်လုံးမမြင်ရဘူးခွေးနဲ့လမ်းလျှောက်ရတဲ့သူဆိုရင်လေတင်ရဲ့ခွေးကို immigration ရုံးကိုခေါ်လာနိုင်ပါတယ်အကယ်လို့တင်ကနားမကြားတဲ့သူဆိုရင်ရုံးကအင်တာဗျူးမဲ့သူကနေပြီးတော့ကြဲကြဲလေးပြောပေးတာတို့ဖြည်းဖြည်းလေးပြောပေးတာတို့ပြုလုပ်ပေးလို့ရတဲ့အပြင်ကိုလက်နဲ့စကားပြောတတ်တဲ့ sign language interpreter ကိုလည်းခေါ်ပေးလို့ရပါတယ်ရှောက်ထားသူက married လား single လား divorce လား widow လားတေချာဖြည့်ပေးပါလောလောဆယ်မှာအိမ်အောင်ရှိရဲဆိုရင်ကိုယ့်ရဲ့အမျိုးသားသို့မဟုတ်အမျိုးသမီးရဲ့နာမည်ကိုတေချာလေးဖြည့်ပေးပါလက်ထက်တဲ့ရက်စွဲကိုတေချာလေးဖြည့်ပေးပါအိမ်အောင်ဘက်ရဲ့မွေးနေ့နဲ့အိမ်အောင်ဘက်ရဲ့အရင်တုန်းကနာမည်တခြားနာမည်ရှိခဲ့ဘူးရင်ဖြည့်ပေးပါအိမ်အောင်ဘက်ရဲ့လောလောဆယ်နေထိုင်နေတဲ့နိုင်ငံလောလောဆယ်အိမ်အောင်ဘက်က US citizen ဟုတ်မဟုတ်ဖြည့်ပေးပါလောလောဆယ်မှာအိမ်အောင်ဘက်ကဘယ်နိုင်ငံသားလဲဆိုတော့ဖြေပါ lawful permanent resident လို့ခေါ်တဲ့ green card ကင်ထားသူဟုတ်မဟုတ်ဖြေပါအိမ်အောင်ဘက်က green card ကင်ထားတဲ့သူဆိုရင် A number ဆက်ပြီးတော့ဖြေရပါမယ်ပြီးတော့အိမ်အောင်ဘက်ကဘာလုပ်လဲလောလောဆယ်မှာပြီးတော့အိမ်အောင်ဘက်က US American စစ်တပ်ထဲမှာအလုပ်လားဆိုတော့ဖြေပါရှောက်ထားသူကအခုလောလောဆယ်အိမ်အောင်အပြင်တခြားအရင်ကလက်ထပ်ခဲ့ဘူးလားဖြေပါရှောက်ထားသူရဲ့အိမ်အောင်ဘက်ကရောအရင်ကတခြားသူနဲ့လက်ထပ်ခဲ့ဘူးလားဖြေပါရှောက်ထားသူမှာကလေးရှိပါသလားရှောက်ထားသူရဲ့ကလေးတူဦးချင်းစီရဲ့နာမည်ကိုတေချာလေး first name middle name last name တေချာဖြည့်ပေးပါကလေးကကိုနဲ့ဘာတော်လဲ daughter လား son လား step daughter လား step son လားတေချာဖြည့်ပေးပါဒါမှမဟုတ်မွေးစားထားတာလားကလေးတူးချင်းစီရဲ့မွေးနေ့နဲ့လောလောဆယ်နေရလိပ်စာကိုအတိအကျဖြည့်ပေးရပါမယ်ရှောက်ထားသူရဲ့မိဘကရှောက်ထားသူ16နှစ်မပြည့်ခင်မှာလက်ထပ်ခဲ့တာလားရှောက်ထားသူရဲ့မိဘကရော US citizen ဖြစ်ပါသလား Have you ever claimed to be a US citizen in writing or any other way ရှောက်ထားသူကကို American နိုင်ငံသားလို့ပြောဆိုဘူးသလားရေးသားဘူးပါသလားHave you ever registered to vote in any federal, state, or local election in the United States? ရှောက်ထားသူကအမေရိကရဲ့နိုင်ငံလုံးဆိုင်ရာပြည်နယ်ဆိုင်ရာရပ်ကွက်ဆိုင်ရာရွေးကောက်ပွဲတွေမှာပါဝင်ဖို့အတွက်ကိုစာရင်းပေးထားဘူးပါသလား voting ကိုမဲကိုပေးခဲ့ဘူးပါသလား Do you now have or did you ever have a hereditary title or an order of nobility in any foreign country? ရှောက်ထားသူကတခြားနိုင်ငံမှာမင်းမျိုးမင်းနွယ်မင်းဆက်ခံယူထားတဲ့နာမည်ရှိခဲ့ဘူးပါသလားရှိပါသလား Do you owe any overdue federal, state or local taxes? ရှောက်ထားသူကအခွန်နဲ့အကုန်ဆောင်ဖို့ကိုအခွန်အကျွေးတွေကျန်နေပါသလားHave you ever not filed a federal, state, or local tax return since you became a lawful permanent resident?
ရှောက်ထားသူက lawful permanent resident လို့ခေါ်တဲ့ green card ကိုင်ဆောင်ပြီးကြတဲ့ကအမေရိကနိုင်ငံမှာအခွန်မဆောင်မဲနေဘူးပါသလားရှောက်ထားသူက green card ရပြီးကြတဲ့ကအမေရိကမှာအခွန်ဆောင်မဲဆိုလို့ရှိရင်ကို green card မရထားတဲ့သူလိုမျိုးပြောဘူးပါသလားHave you ever been declared legally incompetent or been confined to a mental institution? ရှောက်ထားသူကကိုစိတ်ကျန်းမာရေးဆိုင်ရာမပြည့်စုံတဲ့သူလို့တရားရုံးမှာရှောက်ထားဘူးပါသလားစိတ်ကျန်းမာရေးစီယုံတွေရောရောက်ခဲ့ဘူးပါသလား Have you ever been a member of, involved in, or in any way associated with any organization, association, fund, foundation, party, club, society, or similar group in the United States or in any other location in the world? ရှောက်ထားသူကအမေရိကမှာပဲဖြစ်ပါစေတခြားနိုင်ငံမှာပဲဖြစ်ပါစေလူမှုရေးနိုင်ငံရေးပါတီတွေအဖွဲ့အစည်းတွေမှာပါဝင်ပတ်သက်မှုရှိလား foundation တွေမှာ member ဖြစ်နေလား ever been a member of or in any way associated either directly or indirectly with the Communist Party Communist Party တွေဖြစ်ကြတဲ့ဥပမာမြန်မာနိုင်ငံတို့ရုရှားနိုင်ငံတို့ကအစိုးရအဖွဲ့အစည်းတွေလိုမျိုးအစိုးရလက်ဝဲကြီးအုပ်စီးတဲ့အဖွဲ့အစည်းတွေနဲ့ဓာတ်ရိုက်တော့မဟုတ်တော့ဝိုက်ပြီးတော့ကိုကပါဝင်ပတ်သက်နေသူလား Have you ever been a member of or in any way associated either directly or indirectly with any other totalitarian party Totalitarian party ဆိုတာကတော့ဂျာမနီကနာဇီဦးဆောင်တဲ့အဖွဲ့အစည်းတွေကိုဆိုလိုတာပါဝင်ပတ်သက်မှုရှိပါသလား Have you ever been a member of or in any way associated either directly or indirectly with a terrorist organization Terrorist organization နဲ့ဖြစ်တဲ့Osama bin Laden တို့လိုမျိုးအမေရိကကိုဖျက်ဆီးကြောင်းကြံစည်နေတဲ့အဖွဲ့အစည်းတွေနဲ့ပါဝင်ပတ်သက်မှုရှိပါသလားHave you ever advocated, either directly or indirectly, the overthrow of any government by force or violence? ရှောက်ထားသူကနိုင်ထက်စီနန်းဆန်တဲ့အစိုးရတရက်ကိုအတင်းအကျပ်တော်၎င်းအကြမ်းဖက်တော်၎င်းကာကွယ်ရည်တည်ပေးဖို့ပါသလား Have you ever persecuted, either directly or indirectly, any person because of race, religion, national origin, membership in a particular social group or political opinion? ရှောက်ထားသူကလူတဦးဦးကိုထိုးသူရဲ့လူအမျိုးနွယ်ဘာသာရေးနိုင်ငံရေးလူမှုရေးအဖွဲ့အစည်းနိုင်ငံရေးထင်မြင်ချက်တွေကြောင့်ထိုးသူကိုအပြုမှုနဲ့နှိပ်စက်ဆက်ဆံပူပါသလား Between March 23, 1933 and May 8, 1945, did you work for or associate in any way, either directly or indirectly, with the Nazi government of Germany? 1933 မတ်လ23ကနေပြီးတော့1945မတ်လ8ရက်နေ့ကြားမှာရှောက်ထားသူကဂျာမနီနိုင်ငံနာဇီအစွန်းရောက်အဖွဲ့တွေအတွက်အလုပ်ပေးမှုပါသလား Between March 23, 1933 and May 8, 1945, did you work for or associate in any way, either directly or indirectly, with any government in any area occupied by, allied with, or established with the help of the Nazi government of Germany? 1933မတ်လ23ကနေပြီးတော့1945မတ်လ10ရက်နေ့ကျမှရှောက်ထားသူကဂျာမနီနိုင်ငံနာဇီအစိုးရအဖွဲ့ဝင်များကိုကူညီတဲ့တပ်ဖွဲ့ဝင်တွေနဲ့ပတ်သက်ဖို့ပါသလား Between March 23, 1933 and May 8, 1945, did you work for or associate in any way, either directly or indirectly, with any Germany, Nazi, or SS military unit, paramilitary unit, self-defense unit, vigilant unit, citizen unit, police unit, government agency or office, examination camp, concentration camp, prisoner of war camp, prison, labor camp, or transit camp? 1933မတ်လ23ကနေပြီးတော့1945မတ်လ10ရက်ကြာမှာရှောက်ထားသူကဂျာမနီနိုင်ငံနာဇီအစိုးရအဖွဲ့ဝင်များတပ်ဖွဲ့ဝင်များစိုးရအရေးအရာများစစ်ရာအဖွဲ့အစည်းများစစ်သားစုဆောင်ရေးဌာနများမှာကူညီခဲ့ပူပါသလား Were you ever involved in any way with torture? ရှောက်ထားသူကညှဉ်းပန်းနှိပ်စက်ခြင်းအရေးအခင်းတွေမှာပါဝင်ခဲ့ပူပါသလား Were you ever involved in any way of killing or trying to kill someone? ရှောက်ထားသူကလူတဦးဦးကိုလှုပ်ကြံတပ်ဖြတ်ခြင်းအမှုအခင်းတွေမှာပါဝင်ခဲ့ပူပါသလား
Were you ever involved in any way with badly hurting or trying to hurt a person on purpose? လျှောက်ထားသူကလူတဦးကိုရည်ရွယ်ချက်ဖြစ်ဖြစ်နာကျင်အောင်ဘဝပြအောင်လုပ်ကြံပူပါသလား Were you ever involved in any way with forcing or trying to force someone to have any kind of sexual contact or relations? လျှောက်ထားသူကလည်းအကြမ်းဖက်ပူပါသလား Were you ever involved in any way with not letting someone practice in his or her religion? လျှောက်ထားသူကလူတဦးရဲ့သူ့ရဲ့ကိုးကွယ်တဲ့ဘာသာကိုကိုးကွယ်ခွင့်မပြုရအောင်လို့လုပ်ပူပါသလား Were you ever a member of or did you ever serve in help or otherwise participate in a military unit? လျှောက်ထားသူကစစ်တပ်တခုခုမှာထမ်းဆောင်ခဲ့ပူပါသလား Were you ever a member of or did you ever serve in help or otherwise participate in a paramilitary unit, a group of people who act like a military group but are not part of the official military? လျှောက်ထားသူကစစ်တပ်လိုမျိုးစစ်တပ်နဲ့ပတ်သက်တဲ့အဖွဲ့အစည်းတွေမှာပါဝင်ထမ်းဆောင်ကူညီခဲ့ပူပါသလား Were you ever a member of or did you ever serve in help or otherwise participate in a police unit? လျှောက်ထားသူကရဲတပ်ဖွဲ့ဝင်ဖြစ်ပူပါသလား Were you ever a member of or did you ever serve in help or otherwise participate in a self-defense unit? လျှောက်ထားသူကကိုကာကွယ်ရေးအဖွဲ့တွေမှာပါဝင်ပူပါသလား Were you ever a member of or did you ever serve in help or otherwise participate in a vigilant unit, a group of people who act like police but are not part of the official police? လျှောက်ထားသူကရဲဌာနမဟုတ်တဲ့ရဲဌာနလိုမျိုးတွေမှာပါဝင်ပတ်သက်ကူညီခဲ့ပူပါသလား Were you ever a member of or did you ever serve in help or otherwise participate in a rebel group? လျှောက်ထားသူကစန့်ကျင်ရေးအဖွဲ့တွေမှာပါဝင်ပတ်သက်မှုရှိပါသလား Were you ever a member of or did you ever serve in help or otherwise participate in a guerrilla group, a group of people who use weapons against or otherwise physically attack the military, police, government or other people? လျှောက်ထားသူကလက်နက်ကိုင်အဖွဲ့ဝင်တွေအစိုးရနဲ့ရဲတပ်ဖွဲ့ဝင်တွေကိုသို့မဟုတ်လူတွေကိုတိုက်ခိုက်တဲ့အဖွဲ့တစ်ခုနဲ့ပူးပေါင်းလုပ်ကိုင်ကူညီပူပါသလားလျှောက်ထားသူကစစ်သားမဟုတ်တဲ့စစ်တပ်အတိုင်းဝိုင်းနဲ့ပါဝင်ပတ်သက်ကူညီပူပါသလား Were you ever a member of or did you ever serve in help or otherwise participate in an insurgent organization, a group that use weapons and fight against the government? လျှောက်ထားသူကအစိုးရတရရက်ကိုတိုက်ခိုက်တော်လှန်တဲ့လက်နက်ကိုင်အဖွဲ့အစည်းတွေမှာပါဝင်ကူညီခဲ့ပူပါသလား Were you ever a worker, volunteer or soldier or did you otherwise ever serve in a prison or jail? လျှောက်ထားသူကအကျဉ်းထောင်တို့ထောင်တို့မှာအလုပ်လုပ်ခဲ့ပူပါသလား Were you ever a worker, volunteer or soldier or did you otherwise ever served in a prison camp? လျှောက်ထားသူကအကျဉ်းထောင်ဌာနအကျဉ်းထောင်ထဲမှာအလုပ်လုပ်ခဲ့ပူပါသလား Were you ever a worker, volunteer or soldier or did you otherwise ever served in a detention facility, a place where people are forced to stay? လျှောက်ထားသူကလူတွေကိုအတင်းချုပ်နှောင်ထားတဲ့နေရာတွေမှာအလုပ်လုပ်ခဲ့ပူပါသလား Were you ever a worker, volunteer or soldier or did you otherwise ever serve in a labor camp, a place where people are forced to work? လျှောက်ထားသူကလူတွေကိုအတင်းအလုပ်လုပ်ခိုင်းတဲ့အလုပ်သမားအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးတော့အလုပ်လုပ်ခဲ့ပူပါသလား Were you ever a worker, volunteer or soldier or did you otherwise ever served in any other place where people were forced to stay? လျှောက်ထားသူကလူတွေကိုအတင်းအကျပ်နေခိုင်းတဲ့တခြားနေရာတွေမှာကိုအလုပ်လုပ်ခဲ့ပူပါသလား Were you ever a part of any group or did you ever help any group, unit or organization that used a weapon against any person or threatened to do so? လျှောက်ထားသူကလူတွေကိုလက်နက်ကင်ပြီးချိန်ချောက်တဲ့အဖွဲ့အစည်းတွေနဲ့အလုပ်လုပ်ပါဝင်ခဲ့ပူပါသလား Did you ever sell, give or provide weapons to any person or help another person sell, give or provide weapons to any person? လျှောက်ထားသူကလက်နက်တွေရောင်းဘူးလားသူများကိုလက်နက်ရောင်းဖို့အတွက်ကူညီပူပါသလား
Did you ever receive any type of military, paramilitary, a group of people who act like a military group but are not part of the official military or weapon training? ရှောက်ထားသူကစစ်တပ်မဟုတ်တဲ့စစ်တပ်လို့အဖွဲ့အစည်းတွေကနေပြီးတော့အပြစ်အခက်လေ့ကျင့်ရေးသင်တန်းတွေပေးခံခဲ့ရပူပါသလား Did you ever recruit, ask, enlist, sign up, conscript, require or use any person under 15 years of age to serve in or help an armed force or group? ရှောက်ထားသူကအသက်15နှစ်အောက်ကလေးတွေကိုစစ်တပ်ထဲမှာပါဝင်ဖို့အတွက်ကိုတိမ်သွင်းတာကူညီတာလုပ်ခဲ့ပူပါသလား Did you ever use any person under 15 years old of age to do anything that helped or supported people in combat? ရှောက်ထားသူက15နှစ်အောက်ကလေးတွေကိုတိုက်ပွဲတွေမှာကူညီဖို့အတွက်ကိုအသုံးပြုပါသလား If any of those questions on this page apply to you, you must answer yes, even if your records have been sealed. ဘာပြောချင်တာလဲဆိုတော့အခုမေးသွားတဲ့မေးခွန်းတွေအကုန်လုံးကသိရင်နောက်ကြောင်းရာဇဝင်ကိုမေးတာဖြစ်တဲ့အကြောင်းမလို့အမှုပြီးစီးသွားပြီဆိုပေမဲ့လည်းမှန်မှန်ကန်ကန်ဖြစ်ခဲ့မှုကြောင့်ကို yes လို့ဖြေဆိုပြရပါမယ် Have you ever committed, assisted in committing, or attempted to commit a crime or offense for which you were not arrested? ရှောက်ထားသူကရာဇဝတ်တစ်ခုခုကိုကျူးလွန်ဖို့ကြံစည်ပြီးတော့အဖမ်းမခံရဘဲလွတ်မြောက်ပူပါသလား Have you ever been charged with committing, attempting to commit, or assisting in committing a crime or offense? ရှောက်ထားသူကရာဇဝတ်တစ်ခုခုကိုကျူးလွန်လို့အပြစ်ခံရပူပါသလား Have you ever been convicted of a crime or offense? ရှောက်ထားသူကအမှုခင်းတစ်ခုခုကိုကျူးလွန်ခဲ့ပူပါသလား Have you ever been placed in an alternative sentencing or a rehabilitative program, for example, diversion, defer, prosecution, withhold adjudication, defer adjudication? ရှောက်ထားသူကပြစ်မှုကျူးလွန်မှုကိုအပြစ်ကျခံရမယ့်အစားပြစ်ခွင့်လွတ်နိုင်စေဖို့အတွက်လေ့ကျင့်ရေးသင်တန်းကျောင်းတွေမှာချထားခြင်းခံရပူပါသလား Have you ever received a suspended sentence, been placed on probation or been paroled? ထားသူကအမှုမကြခံခင်မှာရဲကစောင့်ကြည့်ခံနေရတဲ့အခြေအနေမျိုးကိုရောက်ပူပါသလား Have you ever been in jail or prison? ရှောက်ထားသူကခိတ္တအကျဉ်းထောင်သို့မဟုတ်တိုက်ပိတ်အကျဉ်းထောင်တွေအမှုကြခံရပူပါသလား Have you ever been a habitual or drunken? ရှောက်ထားသူကအကျင့်ပါပြီးအရက်အမြဲမှုနေပါသလား Have you ever been a prostitute or procure anyone for prostitute? ရှောက်ထားသူကပြည့်တစားလုပ်ပူပါသလားပြည့်တစားရောင်းဝယ်ရေးမှာပါဝင်ပူပါသလား Have you ever sold or smuggled controlled substances, illegal drugs or narcotics? ရှောက်ထားသူကတရက်မဝင်မူရစ်ဆေးဝါးတွေမူရစ်စေနိုင်တဲ့ဆေးဝါးတွေကိုရောင်းချပူပါသလား Have you ever been married to more than one person at the same time? ရှောက်ထားသူကယောက်ျားမိန်းမရှိရတာနဲ့နောက်ထပ်ယောက်ျားမိန်းမကိုတစ်ပြိုင်နက်တည်းလက်ထပ်ပူပါသလား Have you ever married someone in order to obtain an immigration benefit? ရှောက်ထားသူကတခြားနိုင်ငံမှာနေထိုင်ခွင့်ရဖို့အကျိုးမြတ်တွေရဖို့အတွက်လူတစ်ယောက်ကိုလက်ထပ်ပူပါသလား Have you ever helped anyone to enter or try to enter the United States illegally? ဒီမိကွန်းကလေနည်းနည်းလေးအရေးကြီးပါတယ်เนาะဥပမာကိုကဒီဘက်ကနေပြီးတော့တယောက်ယောက်ကိုတငယ်ချင်းတယောက်ကိုမိသားစုတယောက်ကိုပေါ့เนาะsponsor letter တွေပါပြီးခေါ်လိုက်တယ်သူတို့ကဒီဘက်ရောက်ပြီးတော့မှ illegal လိုမျိုးဖြစ်သွားတယ်ဆိုလို့ရှိရင်ကိုအတွက်ကဒါနောက်ပိုင်းမှာဒီလို US citizen တွေရှောက်တဲ့အခါမှာအရန်ထိခိုက်နိုင်ပါတယ်သူကလူတယောက်ယောက်ကို America ကိုတရမဝင်လာနိုင်ဖို့အတွက်ကူညီပူပါသလား Have you ever gambled illegally or received income from illegal gambling? ရှောက်ထားသူကတရမဝင်လောင်းကစားတွေကနေပြီးတော့ငွေရေးကြေးရေးရရှိခံစားပူပါသလား Have you ever failed to support your dependents or to pay alimony? ရှောက်ထားသူကကိုယ့်ရဲ့မိခိုသို့မဟုတ်ကိုကထောက်ပံ့နိုင်လို့ခေါ်ထားတဲ့မိခိုကိုမပေးမကြွေးပဲလူရှုထားပူပါသလား Have you ever made any misrepresentation to obtain any public benefits in the United States? ရှောက်ထားသူကတကယ်မလိုအပ်ပဲနဲ့ Medicare, Medicaid လိုမျိုးတွေ Food Stamp လိုမျိုးတွေကို America အစိုးရကနေပြီးတော့တောင်းခံတောင်းစားပူပါသလား Have you ever given any U.S. government officials any information or documentation that was false, fraudulent, or misleading? ရှောက်ထားသူက American အစိုးရကိုမမှန်မကန်တဲ့စာရွက်စာတမ်းတွေ
Have you ever lied to any U.S. government officials to gain entry or admission into the United States or gain immigration benefits in the United States? လျှောက်ထားသူကအမေရိကကိုဝင်လာနိုင်ဖို့အတွက်လူမှုခွင့်ရည်တွေရရှိနိုင်ဖို့အတွက် American အစိုးရကိုလိမ်လည်ဖူးပါသလား Have you ever been removed, excluded or deported from the United States? လျှောက်ထားသူကအမေရိကကိုရောက်ပြီးမှပြန်ပြီးတော့နှင်ထုတ်ခံရပူပါသလား Have you ever been placed in removal, exclusion, rescission or deportation proceedings? လျှောက်ထားသူကအမေရိကကိုရောက်ပြီးမှပြည်နှင်ဒဏ်ပေးခံရမယ့်ဆဲဆဲအဖြစ်တွေကြုံပူပါသလား Or removal, exclusion, rescission, or deportation proceedings, including administratively closed proceedings currently pending against you. လျှောက်ထားသူကပြည်နှင်ဒဏ်ပေးခံရမယ့်အမှုခင်းတွေလောလောဆယ်မှာကြုံတွေ့နေရပါသလား Have you ever been court-martialed, administratively separated or disciplined, or have you received an other than honorable discharge while in the United States Armed Forces? လျှောက်ထားသူက American စစ်တပ်ထဲကနေပြီးတော့ပယ်ထုတ်ခြင်းခံရပူပါသလား Have you ever been discharged from training or service in the U.S. Armed Forces because you were an alien? လျှောက်ထားသူကအပြင်လူဖြစ်နေတဲ့အတွက်ကြောင့်မလို့ American စစ်တပ်ကနေပြီးတော့ပယ်ထုတ်ခံရပူပါသလား Have you ever left the United States to avoid being drafted in the U.S. Armed Forces? လျှောက်ထားသူကစစ်တပ်ရမှာမလိုလားတဲ့အတွက် America ကနေပြီးတော့ထွက်ခွာရှောင်တိန်ပူပါသလားHave you ever applied for any kind of exemption from military service in the U.S. Armed Forces? လျှောက်ထားသူကစစ်မတိုက်ချင်တဲ့အတွက်အကြောင်းပြပြီးတော့စစ်မတိုက်ရအောင်လျှောက်ထားပူပါသလား Have you ever deserted from the U.S. Armed Forces? လျှောက်ထားသူက American စစ်တပ်ကနေပြီးခွင့်မရဘဲနဲ့ရှောင်တိန်ပူပါသလားပြီးခဲ့တဲ့မေခွန်းတွေမှာတော်တော်များများကို no လို့ဖြေခဲ့ရပေမဲ့အခုရှေ့ဆက်မဲ့မေခွန်းတွေကတော့ yes ဖြေဖို့ဖြေတဲ့မေခွန်းတွေဖြစ်ပါတယ် Do you support the Constitution and the form of government of the United States? လျှောက်ထားသူက America အစိုးရရဲ့ဖွဲ့စည်းပုံကိုထောက်ခံပါသလား Do you understand the full oath of allegiance to the United States? လျှောက်ထားသူက America ကိုသစ္စာစောင့်တည်ပါမယ်ဆိုတာကိုကတိပေးနိုင်ပါသလား Are you willing to take the full oath of allegiance to the United States? လျှောက်ထားသူက America ကိုသစ္စာစောင့်တည်ပါမယ်လို့ကျိန်ဆိုဝန်ပါသလား If the law requires it, are you willing to bear arms on behalf of the United States? ဥပဒေအရလိုအပ်ခဲ့မယ်ဆိုရင် America အတွက်လက်နက်ကင်တော်လှန်ပေးနိုင်မလား As part of the naturalization process, you will need to provide evidence to support your application. Evidence တွေပေးရတော့မယ်စာရွက်စာတမ်းတွေတင်ရတော့မယ်ပေါ့နော်။ဒီမှာသူကရေးထားတာက do not send or provide original documents to USCIS. USCIS ကိုoriginal စာရွက်တွေမပို့လိုက်ပါနဲ့ပျောက်သွားမှာဆိုတော့ USCIS က original စာရွက်ကိုလိုချင်နေဆိုလို့ရှိရင်တော့သူတို့တောင်းပါလိမ့်မယ်ပြီးရနော်legible copies ကိုပို့လို့ရပါတယ်တဲ့နော် copy ဆိုတာဘာလဲဆိုတော့ copy တော့ copy ပဲဒါပေမဲ့ဖတ်လို့ရတဲ့တေချာမြင်ရတဲ့စလုံးတွေတေချာမြင်ရတဲ့စာရွက်ကိုပြောချင်တာပါဒီမှာ permanent resident card ဆိုရဲ green card ကို upload လုပ်ရတော့မယ်ဆိုတော့ green card ကို scan ဖတ်ပါဒါမှမဟုတ်ဓာတ်ပုံအရှိရောနောက်ကိုရိုက်ပြီးတော့နာမည်ပေးပါအဲ့ဒီ file လေးကိုเนาะအဲ့ဒီ file လေးကိုနာမည်ပေးပါ G merit လုပ်ဖို့ရဲဆိုရင်ကိုယ့်ရဲ့ merit certificate ကိုဒီမှာ upload လုပ်ရပါမယ်အဲ့တော့ merit certificate ကို scan ဖတ်ပါ notary ကို scan ဖတ်ပါနာမည်ပေးပါ upload လုပ်ပါเนาะ Additional evidence to support your application မှာ evidence about your children ကလေး2ယောက်ရှိ2ယောက်3ယောက်ရှိ3ယောက်ရဲ့သူတို့ရဲ့ birth certificate တွေကိုထည့်ရပါမယ်ဒါလေးကတော့ကျွန်မ additional information မှာကျွန်မတင်ထားတဲ့အမေအတွက်တင်ပေးထားတဲ့စာရွက်စာတမ်းတွေဖြစ်ပါတယ်အားလုံးဖြည့်ပြီးဖြစ်တဲ့အတွက်ကြောင့်မလို့ review ဆိုတာကိုနှိပ်လိုက်ပါ form ဘိုး$925တောင်းပါတော့မယ်ပြီးတော့ we found no alerts and warning in your form ဆိုတော့ form မှာဘာမှဖြည့်စွက်ပြင်ဆင်စရာalert တွေမရှိပါဘူး warning တွေမရှိပါဘူးလို့ရေးထားပါတယ်အကယ်လို့ရှိလာခဲ့ဆိုရင် form ကိုပြန်ပြင်ဆင်စရာတွေပြန်ပြီးတော့ပြင်ဆင်ရပါမယ် review လုပ်နေရဖြစ်တဲ့ကြောင့်မလို့ကိုဖြေခဲ့တဲ့အစအဆုံးအမေရောအဖြေရောကိုတခါတည်းဒီမှာတိုက်စစ်ခိုင်းပါတယ်ကိုဖြေခြင်းနဲ့အဖြေရမှားပြီးဖြစ်ဆွတ်ထားမိတယ်ဆိုရင်ဒီချိန်မှာ edit လုပ်လို့ရပါတယ် moral character ကိုစစ်တဲ့ yes no မေးခွန်းတွေအတွက်ကိုကျွန်မနောက်ထပ်ဗီဒီယိုလေးတက်လုပ်ပေးပါမယ်ရှင်အခုလျှောက်လာမှာဖြေထားတဲ့အတိုင်း home မဟုတ်ဆိုတာကို citizen ဆောင်မဖြေတဲ့အခါမှာ officer ကပြန်တိုက်စစ်ပြီးမေးမှာဖြစ်ပါတယ် upload လုပ်ပြီးတော့တင်ခဲ့တဲ့ evidence list တွေကိုလည်းတခါတည်းစစ်လို့ရပါတယ်
အကယ်လို့ဒီ form ကိုကိုယ်တိုင်ဖြည့်တာမဟုတ်ဘူး preparer ပြင်ဆင်ပေးရသူရှိရဲဆိုပြင်ဆင်ပေးရသူက preparer signature form ကို download လုပ်ရပါမယ်ပြီးရင် sign ထိုးပြီးတော့ scan ပြန်ဖတ်ပြီးတော့ဒီမှာ upload လုပ်ပေးရပါမယ်applicant certification and signature ဆိုရဲဒီစာကိုဖတ်ရပါမယ်ဒီမှာဘာရေးထားရလဲဆိုတော့လက်ပွေနှိပ်ဖို့ကိုလာရမယ်ပြီးရင်အဲ့ဒီမှာတစ်ခါတည်းတပုံရိုက်မယ်ဆိုရဲအကြောင်းလေးအများစွာပြထားပါတယ်အဲ့ဒီနေရာမှာ I have read and agree to the applicant statement ဆိုရဲ check box လေးကို tick လုပ်ပေးရပါမယ် check လုပ်ပေးရပါမယ်ပြီးရင်ဒီ box လေးမှာရှောက်ထားသူရဲ့နာမည်အပြည့်စုံကိုရေးရပါမယ်နောက်တစ်ဆင့်ကတော့ form ပို့ပတ်စံသွင်းရမှာဖြစ်ပါတယ်သူဒီမှာရေးထားတဲ့ pay and submit ဆိုတဲ့နေရာကိုနှိပ်ပြီးတော့ credit card number ထည့်ပြီးတော့ပတ်စံပေးလိုက်လို့ရပါတယ်ပတ်စံပေးပြီးတဲ့အခါမှာ you successfully submit your application for naturalization 400 N-400 ဆိုပြီးတော့ဒီမှာပေါ်လာပါလိမ့်မယ် go to case ကိုတွားလိုက်လို့ရှိရင် case ကိုအစားဆုံးပြန်ကြည့်လို့ရပါတယ်လို့တင်ပြီးတော့နောက်ထပ်အဆင့်တစ်ခုဖြစ်တဲ့လက်ပွေသွားနေရမယ်ဓပုံသွားရမယ်အဆင့်ကိုကြတော့ကျမအမေကိုအဲ့ဒီရုံးကိုခေါ်သွားပြီးတော့လက်ပွေနှိပ်ဓပုံရိုက်ပြီးဖြစ်တယ်အဲ့ဒီဗီဒီယိုလေးလည်းကျမလုပ်ပေးမှဖြစ်ပါတယ်စောင့်မျှော်ပေးပါလို့တောင်းဆိုပါရရှင်ဗီဒီယိုလေးကို like လေးလုပ်ထားပေးပါပြီးတော့ channel လေးကိုလည်း subscribe လုပ်ထားပေးခြင်းအပြင်ဘဝတိုးတက်ကြောင်းလမ်းကြောင်းတွေကိုကျမနဲ့တူတူသင်ယူလေ့လာသွားနိုင်ပါတယ်ရှင်